smile tua kan raw aku ni chao pu song li raw thap pi lo tha ra shi de shin anniversary dot dot lo pi ni ma de shin ha ha o wan ta ra bon no o ma le tu hu nai ngai shao ni de su bi me le myama wit song li u tan mu tha pi tu pwit de naw tua ai pati li de ba raw tu chai de bon no nai ngai cha tha ri ya di pati handmade li ba de ha li ni lo shin hu chai cha de bon no lu so raw tu tan mu tha ri di wit song li li so raw aku le chou pi ya ra raw o wan ta ma de shin smile ตัวก็တော့အခုနေချောင်ပစ်စုံလေးတော့ထပ်ပြီးလုပ်ထားတာရှိတယ်ရှင်သူလည်းနေချာလေးသူပေါ့နော်အဲ့ဒါမျိုးလေးတခုတော့ထပ်လုပ်ထားပါတယ်ဟုတ်အဲ့ဒါပဲ anniversary အတွက်လားပစ်စုံတစ်ခုဟုတ်ကဲ့ဟုတ် anniversary တော့တော့လုပ်ပြီးနေပါတယ်ရှင်ဟုတ်နေချာလည်းဒါသူရဲ့ဒါ trip back ဖြစ်တာဆိုတော့ကြတော့ဟုတ်ကဲ့ဟုတ်ဘလိုလေးတော့ဖန်တီးပြတဲ့အပိုင်းမှာစဉ်းစားပြီးလုပ်ပေးရရှိဟုတ်ကဲ့ဟိုပြီးခဲ့တဲ့ဟာလေးတုန်းကဆိုလို့ရှင်တော့ဟိုပေါ့လေ Halloween အတွက်ပေါ့ Halloween အတွက်ဆိုပြီးတော့သူတို့ဒီ Disney တဲ့ဟာဆက်ကောင်တဲ့ဟာဒီဟာမျိုးလေးပေါ့နော်သူတို့ဟိုမင်းသားနဲ့မင်းသမီးလေးပေါ့ဟို Beauty and the Beast ပေါ့နော်ဟို Beast ကတော့သူမျိုးသားကိုပြင်မှောင်ပေါ့နော်သူကတော့ဒီ Belle နေရာလေးကနေသူလုံးမယ်ဆိုတဲ့အတွက်အဲ့ဒါလေးက Belle ဆိုတော့ဟိုအဝါရောင်လေးလေးဖြစ်ချင်တယ်ဟိုဟာကြတော့ Beast အတွက်ကကြတော့အပြာပေါ့အဲ့လိုဆိုတော့ကိုလေးလိုက်ပြီးတော့လိလာမျိုးလေးတွေရှိတယ်ပေါ့နော်သူအဲ့လိုပြောလာတဲ့အတွက်ကြောင့်ကိုကလည်းငငယ်လေးရောက်သွားဆိုတော့အေး Beauty and the Beastကိုကိုရဲ့ဒီငယ်ဘွားလေးကဒီ Disney ဆက်ကောင်တွေမှာကြိုက်ခဲ့ရတယ်ကြိုက်ခဲ့ရတယ်ဆိုတော့ဝမ်းသာသွားတာပေါ့နော်သူပြောတဲ့အချိန်မှာဟဲ့လို့အဲ့ဒါလေးချုပ်ချင်ချုပ်ချုပ်ရတယ်ဆိုတော့ဟိုပျော်လေးပျော်သွားတယ်အဲ့တော့ဒီ Princess တဲ့ရလို့ပုံစံလေးရတော့မပြောက်ပြက်ချင်တော့ဒီအကားလေးဒီအဝါလေးလုပ်ဖြစ်တယ်ဒီစိန်ချောင်းနေဖန်ချောင်းနေပေါ့နော်အဲ့ဒါလေးကသူတို့ dance မှာဆိုတဲ့အတွက်ကြောင့်အဲ့ဒါလေးတွေကတော့ဟိုအလှုပ်ကလေးလေးပါချင်တယ်အဲ့တော့ဝါဆုစိတ်ကူးလေးတွေပေါ့နော်ဒီကလေးကပွင့်အဖက်ကလေးတွေပေါ့ Princess လေးကိုကြည့်လိုက်လို့ရှိရင်အဲ့လိုဖက်ဖက်လေးတွေအဲ့လိုမျိုးလေးတွေပုံစံလေးတွေကြိုက်တယ်အဲ့ကိုပြင်းမောင်အတွက်ကတော့နည်းနည်းလေးပြန်ပြီးလေးလာရတယ်ရှင်ဟာသူကကြတော့ဒီပုံမှန်ဒီကုတ်တူဟိုဒီသူ့ရဲ့စုစုလေးမတူဘူးပေါ့နော်ရှေးပုံစံလေးပေါက်အောင်ဟို color solution နဲ့ smile နဲ့ပြန်ပြီးလိုက်သွားအောင်ပေါ့အဲ့တော့အတွင်းဆိုရင်လေအဝါအပြင်ဆိုရင်လည်းအပြာပေါ့နော်ဒီနောက်ပြီးတော့ကြတော့ handmade တွေပေါ့ handmade တွေပတိတွေဆွဲဖြစ်တယ်နောက်ဘောင်မီဆိုရင်လည်းရှေးခက်ဘောင်မီတို့အောက်ကအပတ်တွေပါတယ်နောက်ဖက်ကဒီအထက်တွေပါတယ်ဒါတွေအကုန်လုံးပြန်လေးလာရတယ်အဲ့ဒါလေးတွေကစအသေးစိတ်အချိန်ကြီးရတယ်ပေါ့နော်အဲ့ဒါလေးတွေလေတေချာလုပ်ပြီးဖြစ်ပါတယ်ဟာဒီနေချာဆိုလည်းနေချာပေါ့နော်အဲတမျိုးလေးမြင်ရမှာပါရှင်ဟုတ်ကဲ့ဟာဟုတ်ကဲ့ဟောက်သူဒီမှာရှိကြရရပါတော့သူအဲ့ဒါအမြင်လာအပ်တယ်နောက်ခီးရိုင်သွားဖို့တွေသူဇလန်းတွဲတွေအစက်အတူပေါ့ငိမ့်ဝစ်စုံနေပါတယ်လေသူအလိုမျိုးတွေလာအပ်တယ်နောက်ဒီအလှူတွေသူတို့ဖွင့်ပွဲတွေအတွက်ပေါ့အဲ့ဒါတွေကထောက်လျှောက်အရင်ကတည်းကတော့ချုပ်ပြီးဖြစ်တာပေါ့နော်ဟုတ်ကဲ့ဟာသူကဟိုဘာစီရောက်သွားတာတော့မှားတာကိုယ့်လက်ရာလေးကိုထောက်ပြောက်ကမှားတယ်ဟာအဝမ်းသာတာပေါ့နော်။ဥမာလေးသူဟိုနိုင်ငံရှောက်နေရဆိုပြီးမယ်လေမြန်မာဝစ်စုံလေးယူတံမိုးထားပြီးသူပွတ်တယ်။နောက်သူကအေးပတိလေးတွေပါတော့သူကြိုက်တယ်ပေါ့နော်။နိုင်ငံခြားသားတွေကဒီပတိ handmade လေးပါတယ်။ဟာလေးမြင်လို့ရှိရင်ဟိုကြိုက်ကြတယ်ပေါ့နော်။အဲ့လိုဆိုတော့သူတံမိုးထားတဲ့ဒီဝစ်စုံလေးတွေဆိုတော့ကိုယ်လေးချုပ်ပေးရတာတော့ဝမ်းသာပါတယ်ရှင်။ဟာ။ဟုတ်ကဲ့ဟုတ်တင်တန်းတွေပါတော့ဒါဖွင့်ဖို့ရစီစဉ်ရှိတာဖွင့်ဖြစ်တယ်။ဟုတ်ကဲ့ဟုတ်ဖွင့်ဖြစ်တယ်ရှင်။တင်တန်းကတော့ပုံမှန်ပေါ့နော်။ဒီလိုအခြေခံတို့အစင်းမြင်တို့အဲ့ဓာရီကတော့ထောက်လျှောက်သုံးနာတစ်ချိန်တော့ဖွင့်ပါရရှင်ဟုတ်ဟိုအချိန်ကနေအိမ်မြမဝစ်စုံလေးတော့ကြိုက်တယ်ပေါ့နော်အဲ့ဒီရွှေကြည်ထိုးတွေကြိုက်တယ်လူရုပ်တွေပေါ့အဲ့လူရွှေကြည်ထိုးမှာလူရုပ်တွေပြန်လုတာမျိုးတွေအဲ့လိုဆိုတော့အဲ international သွားပြမယ်ဆိုတဲ့ခါကျတော့အဓိကပို့ပြီးတော့ဒီ traditional ဘိုင်းဘက်တွေပို့လို့ဖြစ်တယ်ဒီ Hong Kong Fashion Week group ဘာလို့မှဆိုရင်ဒီလူပုံနေနဲ့ပေါ့ရွှေကြည်ထိုးတွေနဲ့သွားကြလိုက်တဲ့ခါမှာနိုင်ငံခြားသားတွေလည်းသူတို့စိတ်ဝင်စားတယ်ပေါ့နောက် Indonesia တို့ဘာလို့သွားပြတဲ့ခါကျလဲကိုမြန်မာမှုအတွက်ဘာလုပ်လို့ရလဲဘာပြလို့ရလဲဆိုဒီပသိမ်ဒီที4000မျိုးတွေနောက်ဒီပကြီးပေါ့เนาะအဲ့ဒါတွေနဲ့အဓိကတွေးဆက်ပြီးတော့ကိုယ်နိုင်ငံရင်ကျင်းမှုတွေကိုပြလို့ရတဲ့လောက်တွေပြပါတယ်ရှင်ဟုတ်ကဲ့ဟာအဲ့ဒါကတော့ပုံမှန်ဖန်တီးတဲ့ jacket board design ဆိုင်ကဘယ်လိုကဘယ်လိုကိုအားဆက်ရတာလဲရှင်ဟုတ်ကဲ့ဟိုတခါတလေကြတော့ခစ်တီကိုပြတဲ့ခါကြတော့ဟိုအိတ်ခစ်ရေဆက်ဆက်ကူလေးကိုမပြချင်ဘူးဒီကဲဒီရဲ့အမြင်လေးပေါ့အဲ့တော့ဆိုတော့ခေါင်းစဉ်တွေဝါစုခေါင်းစဉ်တွေဆိုရင် traditional modernized မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြန်ပြီးပြပြတယ်ပေါ့နော်ဟိုဒီ traditional way modernized ပြန်လုပ်ထားတဲ့ပုံစံမျိုးပေါ့နော်အနေငယ်လေးစမ်းသစ်တယ်ဒါမှမဟုတ်အရင်ယူဒီရှင်ကြီးမှုနဲ့သူဖယ်သွားတာမျိုးကြတော့လေအဆင်မပြေပြန်ဘူးပေါ့နော်အဲ့လိုဆိုတော့အိတ်ဂျားတွေမှာကိုကဟိုကိုယ့်ရဲ့စကူလေးတွေနဲ့ idea လေးပေါင်းဆက်ပြီးတော့လုပ်ဖြစ်တာပါရှင်အားရတယ်လေတတိုင်းသားဆက်လို့ကြမ်းတိလို့ပြောတာဆက်ပြီးရဒါမျိုးမျိုးလို့လည်းရတယ်ဒါဆက်ဆက်ပါလေတော့ပြရဘလို့ကြောင့်ဒီဇိုင်းကလို့ဖြစ်တာလဲဆိုပြတဲ့ကအများကြီးရတယ်အဲ့လိုလိုငါးနောက်ဖြစ်ရတာဟုတ်မင်းသမီးလောက်တော့မချောပါဘူးရှင်ဟုတ်ဟိုဆိုင်ဆံမှာလေပါရမီမပါပြန်ဘူးဆရာဝန္ဒနာပါတဲ့ဒီဒီဇိုင်နာအလုပ်ပဲလုပ်ဖြစ်ပါတယ်ရှင်ဟုတ်ဒါပြရော်ဒါပေါ်ပေါ်ကကိုဆိုင်ဆံလိုက်ပဲဒါမလိုက်ပဲကိုလိုက်တဲ့ကိုဖောက်ထွက်တဲ့ပေါ်ဖြစ်ရောဘလို့လဲပြပြပြတာပေးရအားပေးတယ်ရှင်မင်းကလေးဆိုတော့တခြားအပြင်ထွက်လုတဲ့အလုပ်လည်းမကြိုက်
ไซเดียวมาใจโตดีเออดีไซน์น่าลงไม่พอไอ้รอดีไซน์น่าสูบีไม่ดีสักชั่วเดย์ไปขอเลยปอนเนาะไอ้เชิงกูซ่าไอ้เชิงมาไม่พิบัติแต่นั้นเจ้าหนี้สูเลยตัวกูไรไล่อัพปีเลยไอ้ลูกตมีลูกปอนเนาะจูซ่าทีฮาก้ากูไม่คลีนเลยเต้นโดเลยเซ็นดีเลยเราเองมาไม่ใส่พุ่มหูเลยพิบัติแต่ค้าเลยไอ้ลูกไซน์มาสับปีเลยเองใช่ไหมโอเคค่ะสรุปพิบัติกงลุงซีเซนเลยเราไซน์ลีพุ่มไว้ลูกโดเลยพิบัติไม่ดีฮาร์ดีกงลุงโอเคโดพิบัติ
Okay, ha. Bisa audi yang orang terus pembiayaan bio aku thok deh pon, no. Publisher le terus ni thok deh. Nah bio selain dua sura amadi for terus thok cakap terus selain dua ni di website deh pon, no. Rali terus cai le cai ni deh. Tuan publik sih barai sih. Ha. Okay, ha. Aja ni kalau aku nak kau, aja sampai berita ni jauh kai pasi yang sura kita jauh. Aja bio selain tu biar dia tu jauh kau ha. Belum bo, belum cai dia lawan sura tu sih. Okay ha, terus orang dah cuci jalan le, waktu gua bubi o cai depo no, dah cuci jalan le di selain dua ni umi ni kah mah, jadi tadi umi ni jambi ciri yang ada po, kungsi ini di tekan orang tekan rumah sulit terus selain dua jambi ada, na, jangan cuci tangan orang tangan jangan jangan cuci tangan po no, kunci sendu ya cukup di, rali le cuman orang melukio wari, mandi fua po no, asal sedai le, terus dah cuci le tapi wehar esy po no, cuci top jam sih mah mah sih, ha, okay ha, mana kah kisah orang waro, tatasin lah yang ini, tapi le minyak nuci po no, na u sebenarnya pare national costume or evening bono, tapi dia evening le pare. Eh, ni awal salon aro di national costume or ni awal salon suya kiri bono. Kalau ada lihat le, mesti dia apa tuar le. Di ni maro tapi dia memang bawa tu adua kuro national costume or evening dress kau nak khusus salon u sebenarnya mama sih. Okay, wah. Kita cakap orang, kalau tu cakap sahaja macam costume lah. Okay, ha. Memang ni tu senarai, mama mana kali mimin yang uce kodi, inwa kelu bongsam juga bono. National costume lebih je kiri. Lepas tu di ni maro di ni malu. เนี่ยมาดิแค่ดูเนี่ยมาตัวเราเป็นเนี่ยดีตายยันตาอะไรอย่างปอนอ๊กเช่นทรดิชันนอลวิสงลิวลูบีเมย์ปอนอ๊กมุมมองนี้เนี่ยเลยไล่เมย์ลูเทนอาร์ด้วยแล้วอินเตอร์เนชั่นแนลมาตอบยังไงข้าจารย์กูเย่ดีตายยันตาปอนอ๊กวิสงลิวเลยจ้าเจนเนี่ยไอ้ด้วยจังก็เช่นวิสงลิวสิ่งที่มาว่าเช่นโอเคว่ะตอนนี้อะไรลูกเห็นเนี่ยปอนอ๊กดีเปลี่ยนมาเลยปีเกเรนี่กาเลยลูบีเจดอลีกูด้วยเลยอะไรอย่าง มาแต่ยาปอนเนาะเด็กคลีเฉลี่ยเฉดเดาตัวรูปใจในขาจารอะไรกูว่าเลยสิ่งที่มาลูบอลีกูไอเดลี่กูช้าสิเฉดเนาะลูสโรคลีลี่อะไรจูซ่าอะไรเราตัวรูปการอะไรเด็กคนนี้เนาะก็สูงสูงอยู่ท่าอะไรไอตัวเจ้าโอ้ปีที่ปอนเนาะเช่นปีที่เฉดเดาตอนที่เนี่ยสันนิษฐานไม่ลูบีเจไม่สูบีเอาไว้ที่เนี่ยมาเลยทับอยู่ลูบีเจด่ามาเช่นโอ้ตัวเจ้าลี่ตัวแบรนด์ที่บุรีรัมย์ลูนี่ก็ โอเคค่ะตัวนี้โอ้เด็กเก๋อุกลิสูบีเมย์เด็กเก๋อุลูจีรีลูเวสิ่งเล่นสิ่งทะเลตัวรูเด็กเก๋อปอนอ๊อบใจมวยวันนี้เข้ามาตัวรูสิ่งทะเลมาจอเรนเอาแล้วชอบดาริวารีสุราเลยเด็กเก๋อุโปรเฟชชั่นนารีลูเวปอนอ๊อบลูสุโรตัวรูตัวการอ๊อบจีนียาลาวากว่าเช่นียาปอนอ๊อบที่มุมมองลิสูเลยตัวแล้วชอบเด็กขาลีรีตัวรูใจมวยขาลีรีเป็นจีเด็กขาจารอตัวรูลิชเสียกาวเนปอนอ๊อบตัวเล็กแต่ดาริตัวเนี่ยนารียาเลยสุดเฉดเลยลูกองค์เซนล
တဲ့ဒါကာချဆူတွေခဏခဏပြဖြစ်တယ်ဟုတ်ကဲ့ဒီတော့ဒါမူးစိတ်လက်ရရပေါ့ပြောင်းလို့ဖြစ်တယ်ဟုတ်ကဲ့ဒါလည်းတော့အခုပေါ့အစီအစဉ်လေးရှိနေလားပါလေလို့လို့ပို့လို့ရှိတယ်ဟုတ်ကဲ့ပါဟို miss day နေရတော့အခုဒီအမပပပေါ့နော်သူအခုဒီရောက်တုန်းခဏလေးပြန်ရောက်တုန်းလေးအမတ်တရချန်နယ်9တွေ့ဆိုင်ထားမျိုးလေးရှိတယ်ဇာလီမူးနဲ့တွေ့ရက်လေးပေါ့နော်အဲ့ဒါလေးလည်းရှိုင်းနေတာတော့ရှိပါတယ်နောက်ဒီကလေးလေးတွေအတွက်နေကြောင်လေကိုနေတော့ဟိုမှတ်တိုင်လေးတွေဖြစ်ဖြစ်သွားလားတော့မသိဘူးဟိုးရင်တော့ကလေးချုပ်ပေးဘူးတယ်အဲ့ဟိုယောက်ျားလေးနဲ့မိန်းကလေးအတွေ့ပေါ့အဲ့တော့ကလေးတို့ဟိုစုရခဲ့တယ်အဲ့ဒါမျိုးလေးတွေပေါ့နော်ကွာကလေးလေးတွေနဲ့လေအကျူးပေးတယ်နဲ့တူပါတယ်အဲ့လိုဆိုတော့တို့တော့လှုပ်ပေးလိုက်တိုင်းလှုပ်ပေးလိုက်တိုင်းမှာစုတစ်ခုတစ်ခုအနေရလာလေတွေ့တယ်ပေါ့နော်အဲ့ဒါလေးဆိုတော့ကိုလေအခုဟာရှေ့ဆက်ပြီးတော့ဒီ Miss ကိုလူကြီးရောကလေးရောအကုန်လုံးလှုပ်ပြီးဖြစ်မှာပါရှင်ဟုတ်ကဲ့ပါ MC မှာအခုကြည့်ရှုတယ်အားလုံးကိုလေပရိသတ်တွေအားလုံးကိုလေစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံပါစေလို့နောက်ပါစို့လေအားပေးပါဝေဖန်ပါအကြံဉာဏ်ပေးပါလို့ဒီညနေ့ပြုတ်ချင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်